ကြည်ကြီးရလဲဆရာပြီးတော့ဒီအမှုပညာလမ်းကြောင်းကိုဆက်လျှောက်ကြရလို့စူးစမ်းဖို့အဓိကကိုယ့်ရဲ့အစွမ်းအစနဲ့စူးစမ်းဖို့ပေါ့နော်ပြီးတော့ itinerary အစလို့တင်မရမျိုးတွေကိုယ့် itinerary ကိုဖြစ်အောင်လို့ဆိုပြီးတော့တင်မရမျိုးတွေပဲအဲ့လိုသိမ့်မလုပ်ဘူးအစောကရလဲကိုယ့်အကိုစူးစမ်းဖို့အဲ့လိုမျိုးဟိုအားပေးတိုက်တွန်းတယ်ပေါ့နော်အဲ့ခါကျတော့ကိုယ့်အကိုပဲစူးစမ်းခဲ့ပါတယ်ဟုတ်ဟိုတယ်လေးဖွင့်လာတယ်အဲ့ခါကျတော့မချီရဆက်ပြီးတော့ဦးစီးနေရပေါ့အဲ့ခါကျလို့ရှင်တော့ကိုယ့်အဲ့လိုလိုအပ်တဲ့ဟာလေးမေးတယ်ပေါ့နော်မိုက်ဒါလေးကဘာလေးဘလိုလေးဖြစ်တယ်ညာလို့အဲ့လိုမျိုးကိုယ်ကပြောတယ်အဲ့ခါကျတော့လိုအပ်တဲ့ဟာလေးတော့ပြောပြပါတယ်တွေ့တဲ့အချိန်ဆိုရင်တော့ဟိုကျန်တဲ့အချိန်ဆိုရင်တော့မိုင်းလေးသူအလုံးနဲ့သူစောလေဟိုအများကြီးကိုယ့်အဲ့လိုပြောတာမျိုးတော့တိတ်မရှိပါဘူးသူတို့မိသားစုတွေကအများကြီးပြောစရာကောင်းတယ်ပေါ့နော်ဟိုအကုန်လုံးအားကြပါတယ်ဟုတ်ရုပ်ရှင်စကားကြီးမှာသူကခင်ဦးဆိုတဲ့ကမာလေးပေါ့နော်ပကန်းသူလေးသူကအဲ့လိုမျိုးပချီရေးတယ်ဈေးရောက်ပြီးတော့အဲ့မျက်စိမမြင်တဲ့အမေကိုရှာကြွေးနေတဲ့ကမာလေးပေါ့အဲ့ကမာလေးနေရာကနေတရုတ်ဆောင်ရမှာပါသူကကြောက်လေဘန်ကောက်ဘက်အချမ်းတော့မပါတော့ဘူးဒီမြန်မာပြည်ဘက်အချမ်းပေါ့နော်ပကန်းမှာပါမယ်ပေါ့ပကန်းမှာထောက်လျှောက်ပေါ့နော်ဘန်ကောက်ဘက်အချမ်းတော့မပါတော့ဘူးဒါအခုနောက်တစ်ဘက်အတွင်းကိုဒီကားလေးဆက်ပြီးတော့ဟုတ်ဆက်ရိုက်တော့မှာပစ္စည်းနဲ့မဆုံးရသေးဘူးဒါပထမဦးဆုံးဆုံးမှာပေါ့နှုတ်နှဲရကြတော့ကိုကအခုမှဆုံးမရဲဆိုမယ်ကိုကတော့ရင်းနှီးပြီးသားပေါ့နော်အများရန်ဒီစင်ကားကြီးကြည့်ရတယ်လိလာရတယ်ပေါ့ item တွေပြီးတော့တကယ် academy လည်းအများကြီးရထားတဲ့ခါကြတော့လေအဲ့ဒီနေ့လေးလာတယ်အခုအနီးကလေးလေးကိုကတွဲပြီးသေုပ်ဆောင်ရမယ်ဆိုတော့ပျော်ပါတယ်ပြီးတော့ကိုအနီးကလေးလေးလေးလာလို့ရတယ်ပြီးတော့တချင်းတို့တင်ခိုင်းပြရှိရတယ်တင်ခိုင်းလို့ရပါဘောဟုတ်ရှင်းမှာတော့ជីជីတို့မာရီတို့ကလို့အောင်မြင်ထားတဲ့သူတွေပေါ့နော်ကိုကတော့စူးစမ်းနေရတော့မို့အဲ့ခါကျတော့ជីជីကလည်းဆက်ပြီးတော့ဒီအမှုပညာလမ်းကြောင်းကိုဆက်လျှောက်ကြရလို့စူးစမ်းဖို့အဓိကကိုရဲ့အစွမ်းအစနဲ့စူးစမ်းဖို့ပေါ့နော်ပြီးတော့ itinerary အစလို့တင်မရမျိုးတွေကို itinerary ကိုဖြစ်အောင်လို့ဆိုပြီးတော့တင်မရမျိုးတွေပဲအဲ့လိုသိမ့်မလုပ်ဘူးအဲ့လိုအပ်တဲ့ဟာတွေဘေးနားကနေပြောပြရတယ်ပြီးတော့အဲ့လမ်းကြောင်းမှန်အောင်လျှောက်ဖို့တွေပြောပြရတယ်ပေါ့နော်အဲ့လိုနဲ့ပဲဟုတ်ဆက်ပြီးတော့ဒီလက်ကိုဆက်လမ်းလျှောက်နေပါတယ်ဟုတ်ကိုကတော့လေသူကဆက်ပြီးဆက်လုပ်ကလေးကဒါကိုကကိုပဲစူးစမ်းပြီးတော့ရှောက်ခဲ့ရတဲ့လမ်းပေါ့နော်ဒီလမ်းအဲဆက်ပြီးတော့ဝါသနာပါရဆိုတော့အင်းကအဖေကိုပြောတယ်အဖေကချစ်ချစ်ကိုပြောပြပြီးတော့ဒီလုံဒီလိုလုံမယ်ပေါ့ဆိုတော့တုပ်ဆောင်တန်းတန်းလေးဆက်တက်တယ်အဲတန်းတန်းဆင်းပြီးစကားတွေဆက်ရိုက်တယ်ဆိုကြတဲ့ချစ်ချစ်ကလည်းဘင်းသားကနေအနီးကပ်ပေါ့နော်အဲ့လိုချစ်ချစ်နဲ့အဆုံကားလေးလည်းရှိတယ်အခါကျတော့ချစ်ချစ်ကလည်းလိုအပ်တဲ့ဟာလေးပြောပြပေးတယ်ပြီးတော့ခုနပြောသလိုပေါ့ကိုကကိုစူးစမ်းစီရှင်တယ်ပေါ့နော်ဟိုအရှိရတယောက်ယောက်ဥဆောင်မှုနဲ့စူးစမ်းပြီးနောက်ကကိုကမလိုက်နိုင်တာမျိုးတွေပြီးတော့ကိုကကိုနားမလည်မှာမျိုးတွေပေါ့နော်အဲ့မျိုးတွေဖြစ်မှဆိုတဲ့အခါကျတော့အစောကလေးကလည်းကိုကကိုစူးစမ်းဖို့အဲ့လိုမျိုးဟိုအားပေးတိုက်တွန်းတယ်ပေါ့နော်အဲ့ခါကျတော့ကိုကကိုပဲစူးစမ်းခဲ့ပါတယ်ဟုတ်မိုင်းကိုကြည့်ရတော့လေအကုန်လုံးကတော့အားကျစရာကောင်းတယ်ပေါ့နော်သူရဲ့စီးပွားရေးအိမ်တောင်ရေးလူမှုရေးအကုန်လုံးပေါ့တကယ်လည်းစူးစမ်းရပေါ့နော်မိုင်းရောအကိုကတအားစူးစမ်းရခါကျတော့သူတို့မိသားစုတွေကအများကြီးပြောစရာကောင်းတယ်ပေါ့နော်ဟုတ်အကုန်လုံးအားကျပါတယ်ဟုတ်ပမာပြီမှာပါပဲကြည့်ကြည့်တော့ဟုတ်ဟိုတယ်လေးဖွင့်လာတယ်အဲ့ခါကျတော့မချီရဆက်ပြီးတော့ဦးစီးနေရပေါ့ဟုတ်လေမိုင်းရပြပမှာအနေများရခါကြတော့လေဟိုအများကြီးပြောပြရမျိုးတော့မရှိပါဘူးအဲ့လိုပြန်ရောက်တဲ့အချိန်ဆိုရင်အဲ့လိုကြီးကြီးကလှမ်းဟောဆုံကြရပေါ့နော်ဆုံကြတွေးကြရပွဲတွေပါရှိရင်တွေးကြရပေါ့အဲ့ခါကြလို့ရှင်တော့ကိုကအဲ့လိုလိုအပ်တဲ့ဟာလေးမေးတယ်ပေါ့နော်မိုင်းဒါလေးကဘာလေးဘလိုလေးဖြစ်တယ်ညာလို့အဲ့လိုမျိုးကိုကပြောတယ်အဲ့ခါကျတော့လိုအပ်တဲ့ဟာလေးတော့ပြောပြပါတယ်တွေးတဲ့အချိန်ဆိုရင်တော့ဟိုကျန်တဲ့အချိန်ဆိုရင်တော့မိုင်းလည်းသူ့အလုံးနဲ့သူစောလေဟိုအများကြီးကိုအဲ့လိုပြောတာမျိုးတော့တိတ်မရှိပါဘူးခုကလေမိုင်းတို့ပြန်သွားပြီးကြတဲ့ကအဲ online ကနေချက်ပေါက်ကနေအရင်တော့တခါလေးပြောပြတယ်ပေါ့နော်အခုနောက်ပိုင်းကမပြောပြတာလဲတော်တော်ကြာသွားပြီနည်းနည်းအဆက်ပြတ်နေရပေါ့နော်ဂျာမန်မှာတော့အဆက်ပြတ်နေရောအလိုအချိန်လေးတော့တိတ်မသိရသေးဘူးဟုတ်ဆိုဂျာမန်မှာအလိုမျိုးအလုပ်တွေလည်းမလုပ်ဖြစ်ဘူးပေါ့နော်အဲကြောင်ကြောင်ကြောင်နားနေရတယ်ကျမရဲ့အချိန်လေးကြောင်နဲ့နားပြစ်နေပြီးတော့အခုဒါပထမဦးဆုံးဒါကင်မရာရှိကိုပြန်ပြီးတော့ item လို့ဖို့ပြန်ရောက်လာပြီပေါ့အဲခါကျတော့ဒီကားလေးကိုစုစိတ်ရောကိုယ်ရောနှစ်ပြီးတော့အတက်နိုင်ဆုံးစူးစမ်းသွားမယ်ပေါ့နော်အဲခါကျတော့စုကိုဆောင်ကြည့်နေတဲ့ပြဿနာတွေရောမသိသေးတဲ့ပြဿနာတွေရောစုကိုဒီကားလေးကိုဆောင်ကြည့်ဝေဖန်ပြီးတော့အားပေးပြပါအောင်လို့ပြောချင်ပါတယ်